မင်္ဂလာပါရှင် Beauty Blog Channel ကနေကြိုဆိုလိုက်ပါတယ်ရှင်ဒီ Beauty Blog Channel မှာဆိုရင် Leadership and Management Energy နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ပြဆွေးနွေးသွားတာပဲဖြစ်ပါတယ်ရှင်ဒီနေ့တင်ပြဆွေးနွေးမယ့်အကြောင်းအရာလေးကတော့qualities of effective leader energy ဖြစ်ပါတယ်ဒီသူနာပြုတွေမှာပေါ့နော် leader ကောင်းတစ်ယောက်ဖြစ်ဖို့ရအတွက်ဘယ်လို quality တွေလိုအပ်လဲဆိုတာကိုတင်ပြသွားမှာဖြစ်ပါတယ်ကျမတို့အနေနဲ့ leadership ကိုဒီ influence လုပ်နိုင်တဲ့ ability တစ်ခုလို့ပေါ့နော်မြင်နေဆိုရင်ကျမတို့အဲ့ဒီလိုလုပ်နိုင်ဖို့ရအတွက် leader တွေမှာဘယ်လို quality ရှိရမလဲလိုအပ်တဲ့ quality တွေပေါ့နော်အဲ့ဒါမှာဒါတခြားလို့ influence လုပ်ပြီးတော့လုပ်ငန်းတွေအောင်မြင်နိုင်ပါလေအဲ့လိုအောင်မြင်နိုင်ဖို့ရအတွက် leader တစ်ယောက်မှာရှိရမယ် quality တွေဘာတွေလိုမလဲပထမဆုံးတစ်ချက်အနေနဲ့ကတော့ integrity ဂုဏ်သိက္ခာရှိရမယ်ပေါ့နော်အဲ့တော့ဂုဏ်သိက္ခာသူနာပြုမှုနဲ့ဂုဏ်သိက္ခာနဲ့ဘာဆိုင်လဲတချို့ဂုဏ်သိက္ခာမရှိဘူးသူရဲ့မှာအကျင့်မကောင်းဘူးပေါ့နော်အကျင့်သိက္ခာမကောင်းဘူးဆိုရင်အတူတူတွဲလုပ်နေရတဲ့လုပ်ငန်းခွင်မှာရှိတဲ့လုပ်ဖို့ကိုင်သက်တွေနောက်တခြား professional ကလူတွေနဲ့ဘယ်လိုပူးပေါင်းပြီးလုပ်ဆောင်မလဲနောက်ပြီးရင်သူပြုစုကုသရမယ့်လူနာဆောင်တွေနဲ့ပတ်သက်ပြီးတော့ရောဘယ်လိုလုပ်နိုင်တော့မှာလဲเนาะအဲ့တော့အကျင့်သိက္ခာကောင်းမွန်ရပါမယ်ကျမတို့သူနာပြုတွေဟာ leader ကောင်းတစ်ယောက်ဖြစ်ဖို့ဆိုရင်ပေါ့နော်နောက်တစ်ခုက courage တတိရှိရပါမယ်ကျမတို့ဒီမှာချင့်ချိန်စဉ်းစားပြီးတော့ပေါ့နော်ချင့်ချိန်စဉ်းစားတတ်တာကမကောင်းဘူးလို့ဆိုလိုတာမဟုတ်ပါဘူးဒါပေမဲ့ကျမတို့ကချင့်ချိန်စဉ်းစားပြီးတဲ့အခါကျတော့အကျိုးရလဒ်တစ်ခုကိုလိုချင်တယ်ဆိုရင်အဲ့ဒီအကျိုးရလဒ်ကိုရဖို့ရအတွက်လုပ်တဲ့နေရာမှာဆုံးရှုံးမှုတွေလည်းရှိနိုင်တယ်ပေါ့အဲ့ဒီဆုံးရှုံးမှုတွေကိုကျမတို့ဘယ်လိုရင်ဆိုင်မလဲအကောင်းဆုံးဘယ်လိုရင်ဆိုင်မလဲဆိုပြီးတော့ရင်ဆိုင်နိုင်တဲ့တတ်တည်လည်းလိုအပ်ပါတယ်ဆုံးရှုံးရမှာကိုကြောက်ပြီးတော့ကောင်းမွန်တဲ့ဟာတွေကိုလက်လွတ်လိုက်လို့မဖြစ်ဘူးလေเนาะအဲ့ဒါကြောင့်မလို့ဆုံးရှုံးရမယ့်ဟာတွေကိုလည်းကျမတို့ကဒါကိုဘယ်လိုရင်ဆိုင်ဖြေရှင်းမလဲဆိုပြီးတော့ကောင်းရင်ဆိုင်နိုင်ဖို့ရလိုပါတယ်နောက်တစ်ချက်ကတော့ attitude ကောင်းရပါမယ်။ဘာဖြစ်လို့လဲဆိုရင်ခံယူချက်မကောင်းတဲ့သူရဲ့နောက်လိုက်တွေပါပို့ပြီးတော့ခံယူချက်မကောင်းတာမျိုးတွေဖြစ်သွားနိုင်တယ်လေ။အဲ့ဒါကြောင့်မို့လို့ကျမတို့ဟာဒီကိုကနေခံယူချက်ကောင်းထားပြီးတော့ကိုယ့်ရဲ့နောက်ကလူတွေရဲ့စံပြပုဂ္ဂိုလ်ဖြစ်ထားတင်ပါတယ်။နောက်တစ်ခုကတော့ initiative အစာပြိုးပြီးတော့လှုံ့ဆော်နိုင်ရပါမယ်။အခုခုနက courage နဲ့နည်းနည်းဆင်တယ်ပေါ့နော်အကျိုးရလဒ်ကိုမြင်တယ်ဒါပေမဲ့ဆုံးရှုံးမှုကိုကြောက်ပြီးမလုပ်ဘူးဆိုတာမျိုးမဖြစ်ပါဘူးတကယ်တော့စိတ်ကူးစိတ်တန်းခေါင်းတွေကိုအစာပြိုးပြီးတော့လှုပ်ဆောင်ဖို့ရလိုအပ်ပါတယ်ဟာအရင်တော့ဘယ်သူမှမလုပ်ဘူးလေငါလည်းလုပ်လို့မဖြစ်ဘူးဆိုတာမျိုးတွေကျမတို့ဒီလောကမှာပေါ့နော်ခဏပြောတတ်ကြတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ကောင်းမွန်တဲ့ရလဒ်တစ်ခုကိုရဖို့ရအတွက်စမ်းသပ်ပြီးတော့လှုပ်ဆောင်ရပါမယ်လူဆိုတာအမားနဲ့မကင်းပါဘူး try and error လေလုံရင်းကရင်နဲ့အမားတွေကိုကျမတို့ပြင်ဆင်သွားရမှာပါပဲနောက်တစ်ခါထပ်မမားဖို့လိုတယ်လေအဲ့ဒီတော့ကျမတို့ကဘာပဲဖြစ်ဖြစ်အမားကိုကြောက်ပြီးတော့မလုပ်တာမျိုးတော့မဖြစ်သင့်ဘူးပေါ့နော်အစာပြိုးပြီးတော့ဥဆောင်ဥရွက်နဲ့လှုပ်ဆောင်သင့်ပါတယ်နောက်တစ်ခုကတော့ energy စွမ်းရည်ပြေးဝရမယ်ပေါ့နော်ကိုယ့်ရဲ့မှာဉာဏ်ရည်နဲ့ရောခန္ဓာကိုယ်နဲ့ရောနောက်ပြီးတဲ့အခါကျတော့အပေါင်းအသင်းမိတ်ဆွေအားလုံးနဲ့မှာသူဟာပြေဝနေတဲ့သူဖြစ်ရမယ်ဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ကိုယ်မှမပြေဝဘူးဆိုလဲဖြည့်ဆည်းထားဖို့ရလိုအပ်ပါတယ်နောက်တစ်ခုကတော့ optimism အကောင်းမြင်စိတ်ရှိရပါမယ်ကျမတို့ကနေ့စဉ်နဲ့အမျှလို့ပြောမလဲအခက်အခဲနဲ့ရင်ဆိုင်ရတယ်ပေါ့နော်လူနာရဲ့နေထိုင်မကောင်းတဲ့သူတွေနဲ့ပတ်သက်ရမယ်အဲ့လိုမျိုးတွေပေါ့ကိုယ့်စီကိုပြဿနာတွေနဲ့ရောက်လာတဲ့လူတွေကိုအဲ့ဒီဟာတွေကိုလည်းဖြေရှင်းပေးရမယ်နောက်ပြီးရင်ပြောင်းလဲနေတဲ့ဒီကျမရေး system ကြီးမှာလည်းပဲအမျိုးမျိုးအပြောင်းလဲတွေကြားမှာအခက်အခဲမျိုးစုံတွေကရှိနေတာပဲနောက်ပြီးရင်လူပေါင်းစုံနဲ့ပတ်သက်ပြီးတော့ပေါ့နော်ဆွေးနွေးတိုင်ပင်ပြီးလုပ်နေရတဲ့အချိန်မှာအဆင်မပြေမှုတွေရှိနိုင်တယ်ဒါပေမဲ့အဲ့ဒီဟာကြီးကိုပဲအစိုးမြင်ပြီးတော့လုပ်နေလို့မဖြစ်ဘူးကျမတို့ကဒီလိုမျိုးတွေဖြစ်လာပြီเนาะဆိုရင်ဒါကကိုယ့်ရဲ့အရေးအချင်းကိုတိုးတက်စေဖို့ရအတွက်သင်ယူလေ့လာဖို့ရအတွက်အခွင့်အလမ်းတစ်ခုလို့ကျမတို့မြင်ပြီးတဲ့အခါကျတော့ကောင်းရင်ဆိုင်ဖြည့်ရှင်းပေးနိုင်ရပါမယ်အားလုံးကိုလူတွေကိုရောပစ္စည်းတွေကိုရောစတဲ့အိမ်ယာဝတ္ထုအားလုံးကိုလည်းအကောင်းမြင်စိမ့်နဲ့ကြည့်ပြီးတဲ့အခါကျတော့ပြင်ဆင်ပေးသင့်ပါတယ်ဆက်ဆံသင့်ပါတယ်เนาะ
ခုလိုမျိုးအချိန်ပေးပြီးတော့ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုလေးတွေမှာလည်းဆက်ပြီးတော့တွေ့ကြရအောင်နော်